မဘုရားဝဆန်ပြောတဲ့စကားကြမ်းတမ်းခြင်းကြမ်းတမ်းလိမ့်မယ်ဘုချုပ်ပြောတဲ့စကားတွေမှာစေတနာပါတယ်တချို့စကားလုံးတွေဟာချိုချိုလေးတော့ဖြစ်နေတယ်စေတနာမပါဘူးပြောသူရဲ့စေတနာပေါ်မှာတစ်အချက်စကားလုံးကြမ်းခြင်းစကားလုံးမကြမ်းခြင်းတွေပြောသူရဲ့စေတနာဟာတစ်ပန်းစကားဟုတ်မဟုတ်ဘူးအဓိကမြေစီဩဇာတစ်ခုဖြစ်တယ်ဘုရားဆက်လို့ပုဂ္ဂိုလ်ကပြောတာစကလုံးကျမ်းနေဒါကြောင့်ကလူလက်လိုက်ကျမ်းမယ်ကွာဆိုဘိုးချုပ်လို့ဂုံမသူမရှိပဲပြောလို့ရမလဲပပဝင်းတင်လို့ပြောတဲ့စကားကျမ်းကျင်ကျမ်းတယ်ဒါပေမဲ့သူကပန်းစကားပါဘာကြောင့်လို့သူ့မှာစေတနာရှိနေတဲ့အတွက်ဒီကနေ့ပြောနေကြတာစေတနာမပါဘဲနဲ့ချိုချိုလေးတွေပြောနေတာကျွန်တော်အတိဆုံးပါပဲဒါလေးတပြောသူရဲ့ဂုံပြောသူရဲ့စေတနာပေါ်မှာတစ်အချက်ခြေခံပါလိမ့်မယ်နေ့ချက်မှုသားစကားအလုံးဟာအမုန်းစကားတွေကြည့်ပါမယ်ကျွန်တော်ဥပမာလေးပြပါမယ်ကိုလင်ကိုမရအိမ်တော်ရှဲမျိုးသားတွေပဲပြောပါမယ်ဗျာကိုအမျိုးသမီးကွယ်ရမှာမဟုတ်တာလို့ပြီးအရောက်ရင်ချူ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 နဲ့ခမားလို့ဖုံးထားတဲ့စကားတွေရှိတယ်တနည်းနည်းကြာပေါ်သွားရင်ဒါအမုန်းစကားဖြစ်တာမဟုတ်ဘူးလားမှုသားစကားအလုံးဟာအမုန်းစကားတွေကြည့်ပါမယ်ဖျားဟောမဟုတ်ပဲဟုတ်တယ်ရောင်ရောင်ပြောနေတာတွေကအမုန်းစကားတွေပဲတဲ့ပြောရရင်တော့တနည်းအားဖြင့်မှုသားစကားပြောဆိုမှုအလုံးဟာချိုးခြင်းချိုးပါလိမ့်မယ်အဲ့ဒါအမုန်းစကားပါဒါကြောင့်မှုသားစကားမဟုတ်ပဲအမှန်စကားဆိုခြင်းကသာလေကျွန်တော်တို့တွေတမဝါစာဖြစ်ဖို့လိုတာပေါ့ထားပါတော့အဲ့လိုဖြစ်မှသာလေပန်းစကားဖြစ်ပါလိမ့်မယ်ဒီနေ့ကအမှန်စကားကိုဆိုတာမဟုတ်ပဲမှုသားစကားကိုတကားရေဖုံးပြီးပြောတာကိုပညာမဲ့တဏှာဖြင့်ပညာမရှိတဲ့တဏှာဖြင့်ပညာအခြေခံအားနည်းတဲ့သူတို့ပေါ်မှာမိုင်းတိုက်ပြီးလိုချင်တဲ့လမ်းကြောင်းတစ်ခုကိုဖော်ဆောင်နေတာကြောင့်ကျွန်တော်ဒီလိုပန်းစကားဆိုအလှူရှားမှုဖြစ်လာရတာကျွန်တော်ကလောကကြီးကိုအမှန်တိုင်းမြင်ပူတာဒါကြောင့်တဲ့တယ်ပြောရရင်ကြမ်းတမ်းတာအမုန်းစကားမဟုတ်ပါဘူးသို့တော့ပြောသူရဲ့စေတနာပေါ်မှာမူတည်ပြီးအမုန်းစကားဖြစ်သွားပါတယ်မှုသားစကားအလုံးဟာအမုန်းစကားတွေပါလို့ဒါကျွန်တော်ကတော့လူရည်လူရှင်းနေတာပါဆရာဆရာဦးဖုံးပြောတဲ့ဟာကိုကျွန်တော်ထပ်ဖြစ်ရင်ကျွန်တော်အရင်တော့ကျွန်တော်ရှင်းရှင်းနေတာကပန်းစကားဆိုတာဒီပိယဝါစာနဲ့တမဝါစာနဲ့ကျွန်တော်ပေါင်းတယ်ပေါ့နော်ပိယဝါစာချစ်ဖွဲ့သောစကားကိုဆိုမယ်အဲ့မှာမှတမဝါစာမှန်ကန်တဲ့စကားကိုဆိုမယ်ဆိုတဲ့ဟာပေါ့အဲ့တော့ဆရာရဲ့ဆွေးနွေးချက်ကိုထပ်ဖြစ်လိုက်ရင်ကျွန်တော်တို့ကပြောတဲ့သူရဲ့စေတနာပေါ့ပြောတဲ့သူရဲ့စေတနာကောင်းတဲ့ပြောတယ်ဆိုရင်ဒါဟာကျွန်တော်တို့ပန်းစကားလို့ကျွန်တော်ယူဆပါတယ်ကြမ်းတမ်းမြင်ကြမ်းတမ်းတော့ညာလဲပဲသူရဲ့ကုံသူရဲ့စေတနာပေါ်မှူတည်ပြီးတော့ဥပမာပေါ်လုံးလုံးထပ်ဖြစ်ပြစီစိတ်ဥောင်တဲ့ဟောပြောပဲနေတော့ချင်းစိတ်ဥောင်တဲ့ကပရိသတ်ကိုပြောတဲ့ခါမှာတခါတည်းကမှ तू ကလူကြီးဖြစ်တော့ဟက်ကောင်လေဟက်ကောင်မလေးလို့ तू ခေါ်ပြီးပြောတယ်ကဲကျွန်တော်အဲ့ဒီစကားပြောရင်ဒါကျွန်တော်အမုန်းစကားပဲစိတ်ဥောင်တဲ့ကဂုံရှိတယ်စာပေဂုံရှိတယ် तू ဖြတ်သန်းမှုရှိတယ်သူ့ကုံကျွန်တော်မမိနိုင်ဘူး तू ပြောသလိုကျွန်တော်ပြောလို့မဖြစ်ဘူးဗျဆရာမအောင်ဝင်ပြောသလိုကျွန်တော်ပြောလို့မရဘူးလောကကြီးမှာဆရာမဂုံရှိတယ်အဲ့လိုခုံမရှိပဲနဲ့အဲ့လိုစကားပြောလို့ဘယ်ရမှာလဲဆရာအောင်တက်ကြည့်ရဆရာဆွေးနွေးပါအောင်ဆရာဒီပန်းစကားဆိုတာတွေအမုန်းစကားဆိုတာတွေဆရာရဲ့အမြင်လေးပေါ့ဟုတ်ကျွန်တော်နည်းနည်းလေးဖြည့်ဆွက်ရှင်ပါတယ်เนาะဆရာလဲဆရာဖုံးလဲပြောတယ်ဘယ်ဟာပန်းစကားလဲဆိုတော့နော်ချူတာချင်းမချူတာချင်းပေါ့เนาะခုနဘီယဝါစာဟလားဆရာเนาะတမဝါစာအဓိကတမဝါစာကိုကြည့်ရမှာပါကြောတဲ့အရာဒီရွယ်စဲနဲ့အကြောင်းတရားပေါ်မူတည်ပါလိမ့်မယ်ဆရာတို့လည်းခုနဖွင့်ဆိုပါတယ်ဘုရားဆန်းစကားတွေကြားချင်းကြားမယ်သို့တော့အမုန်းစကားမဟုတ်ကြောင်းเนาะဒီလိုမျိုးဖြစ်တဲ့အတွက်ပြောလိုက်တဲ့လူသည်ဘယ်ရွေးချက်လဲပြောလိုက်တဲ့အကြောင်းတရားသည်ဘယ်အကြောင်းတရားလဲဆိုတဲ့ပေါ့မူတည်ပါလိမ့်မယ်အမုန်းစကားဆိုတာဘယ်လဲအမုန်းတရားရှင်နဲ့ခံစားချက်ကလာတာမုန်းနေတဲ့စိတ်ကြောင့်မုန်းနေတဲ့စကားတွေထွက်လာတာเนาะစကားရဲ့အကြောင်းရင်းခံပြီးခံစားချက်ကလာပါတယ်လို့เนาะဒါကိုကျွန်တော်တို့ကောက်ယူလို့ရပါတယ်ဘာမျိုးလို့မုံလဲဆိုရင်အမုံရဲ့အစတည်းတရားမျှတမှုပြင်မဲ့ခြင်းလို့ကျွန်တော်မြင်ပါတယ် No justice no peace မျှတမှုမရှိရင်ငြိမ်းချမ်းမှုမရှိကျွန်တော်ငငယ်ရဲ့ကျွန်တော်အဖွားပြောနင်တော်ဆိုးတဲ့ကောင်ကျွန်တော်အိမ်မှာကျွန်တော်ညမဝင်ခွဲတောက်လာနေရကျွန်တော်အဖေကခေါ်ထားတာမွေးတော်တဝင်းခွဲပေါ့မုံကျွေးချိန်ကျွေးရချိန်ကျွေးတော့ကျွန်တော်ချိန်ကျွေးခိုင်းလို့ချိန်ဝင်တဲ့ချိန်ကျွေးတော့နင်တော်ဆိုးတဲ့ကောင်နဲ့အဲ့ကျွန်တော်မသိဘူးကျွန်တော်ကိုကျွန်တော်လူဆိုးပဲထင်တာဒါကျွန်တော်အဲ့ဒါကျွန်တော် justice ကိုကြိုက်တာလေအဲ့ justice ကိုမရကျွန်တော်ပြောတဲ့ခါကျွန်တော်လူဆိုးဖြစ်တယ်
apa apa mi yang boleh jual berapa jual hasil speech pun ada orang tahu, jual ni ada orang tahu ni, jual apa mi dah jual ni mah? Elo, luar di mungkin apa yang kau sini, mungkin apa lah, mungkin apa yang yang mi cekah malas ini, no justice, jangan ni ada mungkin sih dekah jaya, justice pun, elo, jual dekah malas guna kebiasaan malas, jinju tiju tu ada dekah malas, tu mah, terus memang, memang mata, no, mungkin apa kan dah dekah jero, hidup dah liru. Jangan cuit kau ni, cuit lain ni. Tuh, jono amabi bahu, dia kau ni, bosi dia, kau ni mana, hari ni, kerja macam ni. No, siapa hari ni pun, nak kau ni, usia ini dia kuatkan, leher orang. Pula luar bahu, pada ini mah, khusus sekarang, lusi no ubah ni deh, ha? Jono zat ini luar bahu ini, ubah ni ka. Tuh, gua suka kiri jono, pagi ni kaca, ubah ni ya. Tuh, orang yang ni ya, ini lusi ni muiyang bude. Cepat ini mah, ini mah. Tapi nama jenis aku ni, leher ni kaca. Sak, zat demi ada mah. Luan suwi ni, sakai climate tu jauh ni, ni dah dua ni. Tiada kalau pemalu tiada awal dia no, la. Oh, perpunau kamu yang nanti sini tiada ni. Ayo cima, ah, mana alas luan suwi, no hingga kahne cima. Tiada kalau, kuih biru putih, no, puse gojua macam ni mah. Tiada kalau orang ni je, jio, ha, kuih biru orang pilih ni, mana alah hantar ni. Kalau jila jila lo, kulo down ni mah. Kita minta ni mah, lusi no balia, jijeng ngai, jeil hobi ngai. Ha, ini mah boleh, ini ada kat di sini ni ya. Ha, balik jauh ni. Nampak jangan lah, di sana masih jauh, di sana mah mikro ni lah. Kalau ni mula jadi ibu, no tu saya siapa, berok kau ni, kau tu nasuin. Tiap balik berok lam, kau ni tu nasuin. Nasuin ni ni, senai jual jangan lah tu kau ni. Yang balik lau tu, ah, ini dulu dulu ni tu tuar, tuar. Kau jero, pari, esen susu, iu apa kau ni, zat masurah. Tuku lomba memerom, ni seorang media cut walu jero, ngalu nama ji menau, mesti saya kau lah. Tu di luar ni mula ni hari, tapi tu siapa pula? Pari, esen susu, iu apa itu aku hari. This is, panca ka, siapa yang tukar panca ka? Minu, jayu, hilu mula ni jenuh jang lelai. Dudah di jang lelai saya siapa? Jang lelai no. Tadi popi ni, no, pasang hari, sila melu jono, dia ni dah jenso, tengah bila ni. Esok ni saya pergi tu, tu le tizu, berapa pihak mereka sura, cini le tu apa, ni yang yang itu melu jono tu apa. Le tizu tu mpihak yang mak kuah yang lewa, pihak mereka sabi pelak pun lewa ni, ni yang yang ada apa ni. Tu le tizu belau bersuka suka, ko le tizu ko sabi pihak yang tu le pihak mak. Lama mohon itu ni apa ini? Betul ini sah pion mana? Tiada ini sah pion mulu bang. Tu pion mak tu pion melusi ni kan? Ninja ini mau bangun. Pertama zon sah pion ni tu lah. Ninja tu lah. Pertama zon le di zon sah pion ni tu lah. Ninja ini lujan tu lah. Ninja ini sah. Tapi orang cuci ni dah cuci ni pada pada. Tiada mulu. Tu le di zon pion mak tu le di zon pion melusi ni lah. Le di zon di pertama. พี่จำพี่จำมาผมบอกตัวพี่มากูพี่ไม่สวยแล้วก็ยี่ห้อที่ได้แม่มองเลยเพ่มองในชาวบ้านถ้าจะกูว่าไอ้สาวพี่มากูว่าไอ้สาวเป็นเลดี้สุดพี่มาปั้นสังกับพี่ไปเลยไหมปั้นพี่มึงพี่ไปเลยไหมจะเอาภาษาไม่สุดกูจะเอาหน้าแทนเราจะเอาพี่นั่นมาเนี่ยมาจากเสียยาวแต่ไม่ได้กูว่าเดี๋ยวเราจะเอา เนี่ยมาจากเจ้าดีนี่เราลิงก์สเตปอร์เราเสียปาบาบีระเพราะอะไรเนาะแต่ตัวอะไรเนาะแต่เดี๋ยวเด็กคนนี้เด็กคนแต่ตัวเต้าเนี่ยดูเสตัวบุตรเนาะเบี้ยวิยาอมุยาลูเรนานลูลาแต่ตามเบี้ยสามเนี่ยแต่ชิมาเสตัวเนี่ยเรียกเรียกทุกทีเราแต่ที่เสตัวเนี่ยแต่ทุกราดีนี้สกัดทุกทีเราจะรอนานเลยวะไอ้รู้แต่ตัวเด็กคู่แต่ตัวเด็กคู่ตัว Satu aja nak lekam, amuya biar me, adam bi me. Tapi lu satu aja. Tu, tegang tu tegang bo, tegang one ani me bo, tegang me thawa. Tu tegang ni jadi lu mian lekam ah. Nau tegang dua, tu satu mah. Enak positif jumla, negatif jumla tu lo. Terus he mah positif jumla. Enak sekarang esari positif. Account dia awal jumla mah. No, tadua tegang. No, dua dia, aku besar ramai. Tangan dia tu lagi dadi. Nau dia ni sedih, bukan?
Nau dong ni so debu sah. Tuh tu ku dia jadi nainu macam ni. Ajaun jadi, papa lai kah. Tuh di lulu sedo vali melu jang yuji vali. Elo lulu dapat awa, tak dapat dapat awa. Ya, nau sah papa lai bahasa sekali. Nanti, nau kong dia lu jang yusa lu jawa. Tahu jenu dinya si lu vali, kain suem suyin. Nau ni ni ya, bahasa mu pilih lu jawa. Only on TVB.